နေဝင်မိုးချုပ်သွားခဲ့ပေမယ့်ရန်ကုန်မြို့ရဲ့ညလှကတော့မီးအောင်ဆုံးနေကြမှာအသက်ဝင်လှပနေစေပါမိုးချုပ်တာတော့အိမ်မပြန်ရသေးတဲ့မြန်မာတွေရဲ့ပြိုင်ပွဲဝင်တချို့ကတော့ဟိုလင်းရုံးထဲမှာကျန်ရှိလို့နေပါသေးတယ်ခုနကဒိုင်းတွေဘာကြောင့်အံ့ဩသွားတာပါလဲဟေးလာပါမင်္ဂလာပါကဲဘာလို့ကြမှာတော့ဒါ yes မရသေးလို့တင်ဟုတ်ဟုတ်ဟုတ်နံပါတ်ကိုလည်းကြည့်လိုက်ရောဟိုမှာ0000ဆုံးပါရဲ့နံပါတ်ကလည်းကဲပါဆင်းဆိုပြမှာလဲတို့ရေဟုတ်အာမင်းသိနိုင်လားဆိုတဲ့ခြင်းနဲ့နောက်တော့ဘုအစင်သိမ့်မယ်ဂီတာဇံသိမ့်မကျေပါစေနဲ့ဟုံဝေကောဟုံဝေကောကျဲလေးထွက်ခွာသွားတဲ့နောက်ဆုံးတော့ချန်ထားခဲ့ဒီလိုမြေရင်စာပြလွမ်းတယ်ကိုလွမ်းတယ်ပြန်တတနေမိတယ်မင်းသိနိုင်လားโคจิกเวยอยู่ในดาเมนตีไนมลาโคจิกเวยอยู่ในดาโนโนโคจิกเวยอยู่มาเลยเนี่ยซ้อซ้อรอทีวีป่าวไอ้กล่องเนี่ยซ้อซ้อบีบีดินนี่ทีวีป่าวครับเออโอเคไอ้กล่องเนี่ยนิโกรีมองยิงเอมายาดีอยากรู้มีมองลาแก่มีดาวจีก็ส่องหยอยิงชื่อสการีทีมีပြောရွှင်တူညီအေးချမ်းလေးမနှောမြေအလားစီကိုလာခဲ့စေခြင်းသည်ပေတောင်ကန်းစစီပြီးစောကချစ်ခွန်သည်ပေစာတီအလားကလေးများသည်ပြန်ဝဲကနေပြီးဝေမုံမုံကြီးသောနမစီမောင်လာလို့အလွန်ပြေပြီမြေကိုရေမုံကြီးထေမာရသည်ရောက်လူပြီးမောင်လာခဲ့မည်တောင်ကြီးကစောင့်မျော်ရည်ဒါကြောင့်လဲတော်ပြီလားပဲ노뚜ပဲအငယ်ကတော့ဂီတမှာအဲအဖိုးကြီးဖြစ်နေပါပြီလေဆားတော့ကတော့ဒီတစ်ခေတ်ဒီချိန်ခါမှာအင်တမတံပိုးကြီးတဲ့ပထမကလေးတွေပဲလေရောက်ပါနေတဲ့အနာကဘဝခီးဟာစိတ်တန်းကြလူစားနာများနဲ့ပြီးပြည့်စုံပါစေဒါဆိုတော့အန်ကအန်ကပဲပေးပါအန်ကဲသမီးကသူ့ကိုပေးထားပြီဟုတ်လေဟုတ်ပါရဲ့ကဲညီမရောတနေ့ကုန်ပြင်ပန်းနေတဲ့ဒိုင်းသုံးအတွက်မှမျော်လင့်တဲ့ဖြောပြမှုလေးနဲ့လာရောက်တီးဆိုဖြောပြသွားတဲ့မြမတဲ့စီဇန်1ရဲ့ဝင်နာစောလာတော်ဝါကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာအခုဆက်လက်ရှင်ပဲမယ်ပြိုင်ပွဲဝင်ကဟိုတယ်တော်နဲ့မှာစိတ်ရှိရှိနဲ့စောင့်ဆိုင်နေတဲ့ပြိုင်ပွဲဝင်ကတော့ Noel Bluetooth ပါပတိန်သူလေး Noel Bluetooth ရဲ့တီဆိုရှင်မြဲမှုကိုကြည့်လိုက်ကြအောင်လားဗျာမင်္ဂလာပါမင်္ဂလာပါသမီးမင်္ဂလာပါဘာမှစီစဉ်တော့ပြန်ငူရနော်ဘာသာချင်းမကြူတဲ့စိလေးကချမ်းနေတော့ရှောင်းခွာနေရုံပေါ်ဘာသင်းဆိုမှာလဲဘန်းရောက်ချေအသေးခွဲသူဆိုချင်ပါရှင်ဘယ်လိုဖြစ်လို့ရှိရင်ဆိုလို့ရပါပြီကွယ်သေးရလေးတွေကျွေးနေပြီအချင်းရဲ့ส่งแก่เจีนี่ยะเลมาเนไดส่งนี่เดเมลีลาเมลังโกเมียวลีเยเนเนลายะตวีตะพีบีพยายะบียะบีตะบีเบดานนี่ดิแลอพอบาอูเวเนาะเนเนวี้วี้ยายไดไนนี่ดิแลโปรบเลมนี่ดิบ่เนาะตันอินอาแลနေပါလေကွယ်တန်ချိုချိုလေးနဲ့ချစ်စရာလေးပါလူရောအတန်လေးရောအဲ့မဲ့သမီးမ
အင်္ဂပြောသွားတဲ့အတိုင်းပဲလိုတဲ့နေရာရှိနေတယ်။သမီးခုချိန်အထိသမီးရဲ့အတန်ကိုသမီးအင်အားအပြည့်နဲ့သမီးမဆိုးနိုင်သေးဘူးသမီး။အကောင်းဆုံးစူးစမ်းတည်ဆူသွားခဲ့ပေမဲ့ဒိုင်တွေကအကြိုက်မတွေ့ခဲ့တဲ့အတွက်စိတ်မကောင်းပါဘူးညီမလေး။ကြံရှိနေသေးတဲ့ Golden Disc တစ်ခုနဲ့ Golden Ticket တွေအတွက်နောက်ထပ်ဆူကောင်းတဲ့ပြိုင်ပွဲဝင်တွေကိုဒိုင်တွေကခက်မှန်မျှော်လင့်နေကြသေးပဲဖြစ်ပါတယ်။ဒီတစ်ခါမှာတော့ဂီတကိုဘွားတစ်ခုလို့သတ်မှတ်ထားပါတယ်ဆိုတဲ့နေလင်းအောင်။တချင်းဆိုရတာကိုယူသွလုံးလုံးတာပန်းကနေလာရောက်ရှိမြိုင်နဲ့စောဝါနဲ့မြမိုင်းတဲ့အတွက်အလုတ်ကိုပါထွက်ခဲ့ပြီးညီကြီးနားကလည်းဒီကူတကလာပြန်နဲ့ကြော်မင်းလေးလွဲတီဆိုရှင်မြဲမှုကိုကြည့်ရှုရမှာပါ။ Okay မောင်လေးဆင်းသင်းဖြစ်ဆိုတော့မတော်နားထောင်မယ်နော်။ဟုတ်တယ်မနော်။ဒုမတိနိုင်ဘူးအကယ်တရားရဲ့အင်အားကိုအဝေးဆုံးချစ်သူတိုင်းလေပြန်နီးဖို့မျော်လင့်နေအချစ်ဆုံးအချစ်ဟာကျင်းနူရအလွန်ရကာပြင်းမြေမိုးတိမ်တွင်မင်းနဲ့ရင်နဲ့အာကာပြင်းမထင်းစေလျက်နဲ့လျက်ပန်းခတ်များနဲ့အော်မြည်တန်တို့ချောက်စပွဲမင်းဟိုတကားပြောဖို့ခဲ့တဲ့တဏှာကြီးလေးရှိတယ်မိုးချင်းရင်မင်းကိုမင်းရင်ရင်မကြောက်စင်တွေဝင်းမိတယ်ပြောတာပေါ့မေရေပြောတာပေါ့မေရေเจ้าကြီးမှာตาလေးတော်တော်ပြောပါれပြောတာပေါ့မေရေပြောတာပေါ့မေရေเจ้าကြီးမှာตาလေးတော်တော်ပြောပါれရပြီမောင်လေးရပြီရပြီနောက်ဆိုရင်အမြဲတမ်းပဲခေါင်းထဲမှာအမြဲသတိထားပေါ့ပါစကိုလေဖွင့်ဖွင့်ဖွင့်ပြီးတော့ဆိုเนาะနားထောင်လိုက်တော့အတန်ကရမ်းအားနေတယ်ဒါကတချင်းဆိုတတ်တယ်အတန်ကောင်းတယ်ဒါပေမဲ့ရင်းနှဲကိုရောက်အောင်ဆိုနိုင်တဲ့အင်အားမရှိဘူးဒါသူတို့တော့ဟာဂီတကိုယူတော့ကြပြီမဲ့အဆိုပိုင်းမှာလိုအပ်ချက်လေးတွေရှိနေသေးတဲ့အတွက်နောက်တစ်ဆင့်ကိုတက်ရောက်ခွင့်မရရှိခဲ့ပါဘူးစိတ်မကောင်းပါဘူးဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ရင်းအောင်ပါခင်ဗျာဟုတ်ခင်ဗျာကျွန်တော်ညီမအစ်တော်ကိုပြိုင်တဲ့ရွေးချယ်ကတော့ကျွန်တော်ဖြစ်ချင်တဲ့ရေမှန်ချက်တော့ကိုဖြစ်ချင်လို့ပါခင်ဗျာဟိုကျွန်တော်လာပြိုင်တဲ့အချိန်မှာအခက်ခဲတွေကတော့ကြုံပါတယ်ခင်ဗျာကျွန်တော်ဒီ idol ကိုလာဖို့အတွက်ကျွန်တော်လမ်းသိမရှိပါဘူးခင်ဗျာအားကျွန်တော်မေကသူစံသဘက်မှာလူမဲ့ပတ်စံတတောင်းလမ်းသိအဖြစ်ထည့်ပေးလိုက်လို့ကျွန်တော်လာကြိုင်းတာပါခင်ဗျာသားသမီးဆိုတာလေကိုလိုရာကိုလေးကိုဆွဲတွေးပြီးတော့ခိုင်းနေတော့မဖြစ်ဘူးပေါ့လေသူတို့ဝါသနာပါရာလေးရဲ့ကိုဖြစ်စီစီဂျင်နာလေးရဲ့ပေါ့လေအဲ့လိုဖြည့်စီပေးရင်တော့သူတို့ဘက်ကအောင်မြင်မှုလေးတွေရလာမယ်လို့တော့ယုံကြည်တယ်ပေါ့နော်အခက်ခဲကတော့ရှိပါတယ်ခင်ဗျာဟိုလေ့ကျင့်ထားရမယ်လေဟိုနေရှိကြရင်စိုးရတာဟိုကြောက်တာရောကြောက်တာရောလည်းမရှိသင်စရာစာသင်ငယ်မရှိဂီတဟာဘဝလိုပဲခံယူထားတဲ့ရင်းတော်ဟာဒိုင်တွေကိုအံ့အားသင့်အောင်တည်ဆူသွားနိုင်ပါမလားဆိုတာဟုတ်ဒီတချင်းဆိုကန်လေးလေးဟိုဒါတခုပြောချင်တာဟိုဘသူမှမရွေးပါဘူးတချင်ဟောက်ခဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဩအေးအေးဒါမင်းဆိုမဲ့တချင်ကဘသူမှမယူပါဘူးလို့ပြောတာအနေနဲ့အကြောင်းတော့ရှိပါမယ် Hey bay time ဘူးပြောပါမမလုပ်တဲ့ခမရတို့ပါဇက်ကိုပေးထားပါဒီလောကထဲမှာခမားတို့လောက်ပဲအလုံးသိတဲ့ထင်ထားလာဟေးမပြေတဲ့အိုးတွေမို့ဟေးဘောင်းမင်းတို့ခံမမို့ကြောက်ကနာလဲပေးပါတယ်လိုတာထတ်တော့ဘုံမလာပါနဲ့ဟေးဝေဘာမှုကိုကောင်းစံတော့ပြစ်စဲတုတ်ဖို့ပြန်ဆင်းထားလာဟေးကောင်းတရားတဲ့ကစိုးတွေကိုပဲရွေးပြီးပြောထေချံထားလာခမရတို့တီတွေက
အပြူသဘောလည်းမရှိပါလားကျုပ်ဟိနာလည်းပါပြီဟိမကူညီခြင်းနဲ့မနှောက်ရှက်ပါနဲ့ကျုပ်ရွေးရလန်းကိုသွားမှာပဲခံစားလို့ကြားလေကျုပ်ရွေးရလန်းကိုရှောင်မှာပဲမျောလင်းချမ်းမထားခဲ့ဟေးယုံကြည်ချက်တွက်အသက်ဆုံးဖို့ဆိုရင်ခလေးလေးတယောက်လုံး you might ကျပါတယ်ခလေးလေးတယောက်လုံး you might ကျပါတယ်ခလေးလေးတယောက်လုံး you might ကျပါတယ် woo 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 အေးကျန်းတော်လာတယ်哦ยังก้าวมาเลยยังก้าวมาเลยยังก้าวมาเลยเอ้ดิทะจีนอ่ะบะเนเนบะเนเนจาบะเลยสักแกอ่ะโอ้นะเนแล้วတော့ရှိခင်ဗျာနနေโอเคခင်จาသေးနနေတော့ရှိပြီလားဟုတ်ကဲ့အများကြီးပဲလားနောက်ထပ်ရှိသေးလားจีนเนี่ยဟုတ်ရှိပါတယ်ရှိသေးလားဟုတ်อ๋อเอ้น้าถองจีนသေးတာသူရဲ့ပြင်ဆင်လာတဲ့အသွင်ပြင်เนี่ยဟုတ်แม้ดิทะจีนเนี่ยဟုတ်တယ်เนาะအဖြစ်နေလားမားတို့မောင်လေးကိုနောက်တစ်ဆင့်ခေါ်သွားမယ်မခေါ်သွားဘူးဖြည့်ပြီးမယ်ရှင်တော်တော့ Golden Ticket ပြင်ဒိုင်းနေစီရချီကျူးဂုံပြူစကားသံတွေကိုပါရရှိလို့တော့ပါပြီ Uncle ရဲ့ Golden Disney Uncle ရဲ့ Golden Disney သတိရတယ်သတိရတယ်သတိရတယ်သူ့ပေမဲ့လေနောက်နောက်အလကားနေသူတစ်ဆင့်ကိုဘာမှမလုပ်ဘဲနဲ့ကြိုတက်မသွားစေချင်တူတော့ဆင့်မှလည်းတစ်ခုမလုပ်တာကြည့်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 ချင်းမြင်ချင်းလို့အခုဆိုရင်မြန်မာပြည်စီစဉ်2ရဲ့မြို့ကြီး5မြို့အတန်ဆင်ဆင်းမှုတွေဟာအောင်မြင်စွာနဲ့ပြီးဆုံးသွားခဲ့ပါပြီမြန်မာပြည်စီစဉ်တွေမှာ Golden Ticket ရရှိတဲ့ပြိုင်ပွဲဝင်တွေကတော့နေပြည်တော်မှာ18ရောင်မန္တလေးမှာအယောက20ဝိုင်းတော့မြမအိုက်ဆိုမြမအိုက်ဆိုမြမအိုက်တော့ဖိုင်တောင်ကြီးမှာ19ရောက်ညီမအိုက်တော့ညီမအိုက်တော့ညီမအိုက်တော့ဟာမောင်ခုနှစ်ယောက်နဲ့ဝိုင်ရောရှန်ကုန်မှာ22ယောက်ရရှိခဲ့ကြပါတယ်ညီမအိုင်ရောဒါကြောင့်မြန်မာပြည်စီစဉ်တွေရဲ့ Golden Ticket ရရှိသူစုစုပေါင်းဟာ86ယောက်ရှိခဲ့ပါတယ်။ဒိုင်းဒူးချင်းစီရဲ့အထူးကြိုက်နေတဲ့ချင်းခံရတဲ့ပြိုင်ပွဲဝင်တွေသာရရှိနိုင်ပေမဲ့ Golden Disc တွေကမေစီနဲ့တင်ဇာမော်ရီရဲ့ Golden Disc ကတော့ပိုင်ဆိုင်ခွင့်ရတဲ့ပြိုင်ပွဲဝင်တွေကအသီးသီးပေါ်ထွက်ခဲ့ပါတယ်။ဒါပေမဲ့မြန်မာပြည်တိတ်နေကတော့သူ့ရဲ့ Golden Disc ကိုဘယ်ပြိုင်ပွဲဝင်ကမှပေးရခဲ့ခြင်းမရှိခဲ့ပါဘူးခင်ဗျာ။နောက်တစ်ပတ်မှာကျင်းပပြုလို့မဲ့ Theater Round 1ရှင်ပြိုင်မှုမှာတော့
ကိုရင်တက်ကရပြိုင်မဝင်နေတဲ့ကဘသူတွေကနောက်တဆင့်ကိုဆက်လက်တက်ရောက်ခွင့်ရမလဲဆိုတာကိုကြည့်တွေ့အောင်ပါပါကိုရင်တစ်ရရှိလာတဲ့ပြိုင်မဝင်တအောင်နဲ့ဇင်ကြီးတို့နှစ်ယောက်ကတော့သီရတာရောင်း1ကိုရှင်ပြိုင်ကြမလို့ပဲသီရတာရောင်း2ရဲ့ group ရှင်ပြိုင်မှုကြမှာသာပါဝင်ရမှာပဲဖြစ်ပါတယ်ဒါကြောင့်ပြိုင်မဝင်84ယောက်ရဲ့သီရတာရောင်း1ရှင်ပြိုင်မှုကိုနောက်တစ်ပတ်မှာဆက်ဆက်စောင့်ကြည့်ကြဖို့မျှော်မိပါတယ်ဗျာ